မင်္ဂလာပါတရင်းလီလာချင်းလီလာဆိုအဖြေချကြည့်အောင်ပါစကိုင်းလိုင်းဒေတာကြီးကလေးမျိုးနံပါတ်စက်ကောင့်စီတက်ကလေးရင်နဲ့ဘုံကျဲလို့အရက်သားပြည်သူတွေတည်ဆုံးနဲ့ဆရာကရနေဆက်ဖဲကုံမျိုးမှာတိုက်ပွဲမရှိပဲစစ်တက်ကလက်နက်ကြီးနဲ့ပြက်ခတ်မှုကြောင့်ကလေးငယ်၃ဦးတည်ဆုံးနဲ့ RFE တရင်းလီမှာပေါ့နော်တိုင်းတော်ရေးထိတ်ထုတ်ထားတဲ့မြို့နယ်တွေမှာတဲ့စစ်တပ်ကလည်းရဟတ်ရင်နဲ့လေချောင်းကနေပေါ့နော်လေချောင်းကနေဘုံကျဲမှုကြောင့်နဲ့အရက်သားပြည်သူတွေတည်ဆုံးနဲ့ကျမရင်းနေတယ်ပြောခဲ့ပါရဲ့တပုံလက်ခံတဲ့ရွာတပုံရွာပဲတပုံမရနဲ့တပုံသားတွေတည်တာကျမ်းဖတ်အားပေးတွေတည်တာခင်ဗျားတို့ကထိတ်ထုတ်ထားပြီးပြောတဲ့အတွက်ခင်ဗျားတို့ထိတ်ထုတ်ထားတဲ့နေမျိုးကိုကျမ်းဖတ်တွေထိတ်ထုတ်ထားတဲ့နေမျိုးကိုကျမ်းဖတ်နေနေလာခဲ့ကခင်ဗျားတို့အတန်းတွေမထွက်ကြနဲ့လို့ကျမပြောခဲ့တယ်နော်ဒီနေ့မှအဓိကပြောချင်တဲ့တစ်ချက်ရှိရဲ့စကိုင်းတိုင်းဒီစကိုင်းတိုင်းမှာကလေးမျိုးမှလေကလေးမျိုးမှကြံဖတ်အားပေးတယ်တပုံများနဲ့တပုံမရားနဲ့တပုံသားတွေဘလောက်တောင်သိချင်းစုနဲ့သိနေလဲလို့မေးရင်အဲ RFA တို့ DPP တို့ကခဏခဏမျက်ရည်ချူပြနေရတာပဲကြည့်လိုက်နော်တို့ကြကလေးမျိုးမှဘာဖြစ်သွားပြန်ပြီတို့ကြကလေးမျိုးမှဘာဖြစ်သွားပြန်ပြီတို့ကြစကိုင်းတိုင်းမှာဘလို့ဖြစ်ပြန်ပြီစကိုင်းတိုင်းနဲ့ပတ်သက်တဲ့သတင်းကိုမျိုးစုံအောင်ကြားဒီညမှာပြည်တော်စုဆိုရဆိုတဲ့အန်ယူဂျီကအန်ယူဂျီကတို့ကိုတို့ပြည်တော်စုဆိုရတို့ဖရဲယူနစ်တစ်ခုရဲ့ပြည်တော်စုအစိုးရလို့သုံးလုံးနဲ့သူတို့ကသူတို့အစိုးရတစ်ခုအဖြစ်သတ်မှတ်ထားတယ်။ဒါဆိုလို့ရှိရင်အဲ့ဒီစကိုင်းတိုင်းထဲမှာလေကောလင်းမှာကောလင်းဘဏ်ကို NUG ကဓမြတိုက်သွားတယ်အားလုံးတည်ရဲ့။အဲ့ဒီကရတဲ့ငွေတွေကိုဒီစကိုင်းဒေသမှာရှိတဲ့စကိုင်းတိုင်းကပြည်သူတွေအတွက်စစ်ပေးဆောင်ပြည်သူတွေကဘာနေမှကူညီထောက်ပံ့ပေးခဲ့လေ။နော် NUG ဟာပြည်တော်စုအစိုးရတစ်ခုဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီစကိုင်းတိုင်းထဲကပြည်သူတွေအခုပြည်လွှားနေရအိုးမဲ့အိမ်မဲ့နေပြည်နေရတဲ့လူတွေလူပေါင်းသိန်းနဲ့ရှိပြီးပြည်နေရတာအခုချိန်ဒီအိုးမဲ့အိမ်မဲ့စားစရာမရှိငတ်ပြန်နေတဲ့လူတွေကိုပြည်တော်စုအစိုးရရဲ့အနေနဲ့ကလွတ်မြောက်နေမြေတစ်ခုကိုခေါ်သွားပေးလို့မရဘူးလားခရာကြီးရွှေ့ပြောင်းပေးလို့မရဘူးလားဥမာရှမ်းမြောက်ကိုခင်ဗျားတို့ကလွတ်မြောက်နေမြေလို့ကြေညာတယ်ခင်ဗျားတို့ဘယ်လိုပြောမလဲအလူရှင်လို့မနဲ့တိုင်းတက်ပြတယ်ရှမ်းမြောက်ဒေသကိုစက်ကောင်ကြီးကင်းစင်နေမြေနော်အခုအေရလည်းပဲရခိုင်ပြည်နယ်မှာတို့ကလွတ်မြောက်နေမြေဖြစ်လွတ်မြောက်နေမြေတို့ကထိန်းချုပ်နေမြေတော့မဟုတ်ဘူးနော်လွတ်မြောက်နေမြေလို့ကြေညာထားတယ်ဒါဆိုရင်ပြည်တော်စုဆိုရဆိုတဲ့အန်ဦးကြီးကအဲ့ဒီလွတ်မြောက်နေမြေဆိုတဲ့ရခိုင်ပြည်နယ်တဲ့ကိုနော်ဒီစကိုင်းတိုင်းနဲ့ဒုက္ခသည်တွေကိုယာယီသွားပြီးခိုးလုံခွင့်ခင်ဗျားတို့နေရာချတာလို့မရဘူးလားအဲ့လိုအရေးချင်းမရှိဘူးလားခင်ဗျားတို့မှာပြည်အောင်စုဆိုရဆိုတဲ့ NUG ကအခုရှမ်းမြောက်ဒေသမှာအခု MDA ထိန်းချုပ်တဲ့နေမြေမှာ TLLA ထိန်းချုပ်တာနေနေမြေမှာခင်ဗျားတို့ကိုထောက်ခံအားပေးနေတယ်ခင်ဗျားတို့ရဲ့ခင်ဗျားတို့ကိုထောက်ခံအားပေးတဲ့အကြမ်းဖက်အားပေးတွေကိုခင်ဗျားတို့နေရွှေ့ထားပြီးလို့နေရာချတာပြီးလို့မရဘူးလားအဲ့လိုလုံနိုင်တဲ့အရေးချင်းခင်ဗျားတို့မှာမရှိဘူးလားဟမ်ပြောကြည့်ပါဦးအောက်ကပဒလေးတွေကဘုမတိပါပလေးနဲ့တေးပေးလိုက်ရတာမိကလေးတွေမိုးဆိုးမှဖြစ်သွားတာပဲဖတ်တယ်နဲ့နော်လင်းတေးပြီးမိုးဆိုးမှဖြစ်သွားတာပဲဖတ်တယ်နဲ့ကလေးတွေမိပါမဲ့ဖြစ်သွားပြီးအဖေခေါ်စရာမရှိတော့တာပဲဖတ်တယ်နဲ့အနုကြီးဆိုရကငွေကြေးတရားတစ်ချက်ထောက်ပံ့တာမရှိဘူးနော်တေးတာလည်းပင်စင်မရတေးလို့တင်မှန်းတော့မတိရအခုလက်ရှိနော်တိုက်ပွဲဝင်နေပါလေလက်နက်ကင်နေပါလေဒီမိုကရေစီအတွက်လွတ်မြောက်ရေးအတွက်နူးတော်လိုင်းရေးဆိုတဲ့တိုက်နေတဲ့ PDF တွေဘယ်တယောက်ကိုမှဘယ်တစ်ကောင်ကိုမှအနုကြီးဆိုရကလာသာလို့လည်းပေးမထားလို့ထောက်ပံ့ရေးကလည်းအပြည့်ဝပေးမထားဘူးလက်နက်လည်းပေးမထားဘူးနော်အဲ့လိုပေးမထားဘဲနဲ့သူတို့ကပါကဖပါလာဖဆိုပြီးပါသုံးလုံးကိုပဲအဲသူအခွန်ကောက်စက်ကြီးကောက်စားနေကြတယ်လက်နက်ကင်ဓမြတိုက်စားနေကြလို့အခုပါလေဒီကေနီပြည်နယ်ထဲမှာရှိတဲ့အဲဒီသူတို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အမှတ် 8000 တက်ရင်းဆိုတဲ့အဖွဲ့ရတော့မှာအခု NUG လောက်ကခွဲထွက်သွားပြီတိလာခွဲထွက်သွားပြီအောက်ချိန်မှာတော့အလကားတက်တက်ကြီးသေးပေးနေရတာအလကားတက်တက်ကြီးအသေးခံတိုက်ပြီးသေးပေးနေရတာနော်ခမားတို့ရှမ်းမြောက်ဒေသမှာအဲရကောက် MNDA တွေနေမရဖို့တည်းကိုကန့်နေနေမရဖို့တည်းတောင်းပလောင်တွေနေမရဖို့တည်း PDF တွေထောင်နဲ့တောင်းနဲ့ရှိပြီးသေးပေးလိုက်ရတာအဲ့ဒီသေးလိုက်ရတဲ့လူတွေအတွက်သူတို့မိသားစုတွေအတွက်နိုင်ငံကိုငွေလည်းတပြားမှမလာဘူးပင်စင်လည်းတပြားမှမလာဘူးသေးသွားရင်တေးဝါမှာထောက်ပံ့ကြီးမပြောနဲ့တက်ရှိထင်တာရှိနေချင်းတော့ရိခါတွေလာစာတွေတပြားမှမရဘူး။ဟောပြောမှာပေါ့ငါတို့ကနိုင်ငံတော်အတွက်เนาะငါတို့ကနိုင်ငံတော်အတွက်တိုက်ပွဲဝင်တာလာစာတွေမှမမောဘူးထောက်ပံ့ခြင်းကိုမှမမောဘူးဆိုလို့ရှိရင်ခင်ဗျားတို့အဖေခေါ်နေအန်ယူဂျီဆိုရရနော်ခင်ဗျားတို့ဖေခေါ်နေအန်ယူဂျီဆိုရရခင်ဗျားတို့ကိုမေတ္တာဖြင့်မေတ္တာဖြင့်ကူညီထောက်ပံ့နေတာမဟုတ်ဘူးခင်ဗျားတို့ကိုမေတ္တာနဲ့အုပ်ချုပ်နေတာမဟုတ်ဘူးခင်ဗျားတို့အသက်တွေကိုရောင်းပြီးခင်ဗျားတို့အသက်တွေကိုရောင်းပြီးဒေါ်လာတောင်းစာနေတာနော်အရင်ကအဲ့ဒီအကြံဖတ်မှဖြူဖြူသိမ်းပြောသွားရတော့ဖြူဖြူသိမ်းအဲသူတို့တယောက်ကို energy ဆိုရဝဲကဝင်းကြီးတယောက်ကိုလားစားတလောက်ကို350လူပေါင်း230နဲ့600ရှိတယ်238ယောက်ဆိုတော့တယောက်ကို350နဲ့တွတ်မယ်ဆိုလို့ရှိရင်တလောက်ကို3000နီးပါ3000နီးပါပေါ်တင်စားတာခိုးကြောင်ခိုးဝဲနဲ့ခိုးစားဖွက်စားဖွက်စားဒေါ်လာရောင်းစားပြီးဖွက်ကောက်စားတာမပါသေးဘူး။တော့စီသူမောင်တို့ဆိုလို့ရှိရင်တော့ဟိုဝက်မစားစီသူမောင်တို့။တော့စုကြည်ဆိုးရောက်ဖွဲ့လို့ဟိုသူလွှတ်တော်မှဖြစ်ချင်တာကလာစာ350မရဘူး။အခုသူ350ရနေတာ။ဆိုတော့အတော်လည်းရေးပြီးသွားမှကြောက်နေကြတာအသေးသေး။နော်
တလဝန်သိန်း3000နဲ့ပဲတက်ကြည့်လိုက်တနည်းဆိုလို့ရှိရင်သိန်းပေါင်း3000နဲ့3600အခုနှစ်နှစ်ပဲအနုချီဆိုရဖွဲ့တယ်နှစ်နှစ်နော်36နဲ့80နဲ့နှစ်သိန်းပေါင်း5000ကျော်အောက်ချေမှာအသက်ပေးပြီးတိုက်နေတဲ့ PDF ဆိုတဲ့ဟာတွေကထမင်းတော်မှာပဲရိခလာစားတော်မှာပဲနော်ဝဝလေးလေးမစားရဖနက်တောင်မှာစစ်ဖနက်တောင်စေးကြမြင်စစ်လက်နက်မှာအပြည့်စုံမရှိစစ်ရဲ့ဟိုရိတ်ခါမှာအပြည့်စုံမရှိเนาะထောက်ပံ့ကြီးဆိုတော့မိုးဆိုးမှဖြစ်သွားတာဖတ်တယ်နဲ့ဘာမှမရပေမဲ့အပေါ်ကဆရာကြီးတွေကတော့တလကို3000ချီနဲ့စပြီအခုနှစ်နှစ်ကျော်ကာလအတွင်းမှာခမားတို့အသက်တွေရောင်းပြီးဒေါ်လာတောင်းပြီးစားနေကြတာပေါ်တင်စားတယ်နဲ့3000ကျော်တယ်เนาะခိုးစားဟိုစားဖွက်စားတိုက်ဆောက်ပြီးတော့เนาะငွေမဲ့ငွေဖြူလောက်စားတယ်တခုမှမပါသေးဘူးဆိုတော့ကို့အချင်းတွေကိုတွေးထားကြကိုအချင်းကိုတွေ့ထားကြခင်ဗျားတို့ပြောတဲ့ NUG ဆိုရပြည်အောင်လို့အစိုးရဆိုတဲ့ဟာကြီးကအဲ့ဒီလွတ်မြောက်နေမြေမှာတွားပြီးတော့အစိုးရယုံသွားဆိုင်လို့မရဘူးအဲ့ဒါအရှိတရားပဲခလာရနှုတ်ခွန်ကားတဲ့မိကြလို့ပါတော့ကျမတို့လည်းဒီနေ့နိုင်ကြီးကြားပါပါအာတစ်ဖက်ကအဲဒီဘက်ငါးဆက်ကတည်းမှထုတ်ပြန်ပြန်ကြားရေးအနေနဲ့ကဘယ်တည်းမှာပဲလုံးဝမှမထုတ်ပြန်မယ်နဲ့တည်းအမောင်ချတိတ်ဆိတ်နေတဲ့ခါကြတော့တစ်ဖက်ကအုံနေချင်းနဲ့ဝါရဖြန့်လို့ကောင်းတာပေါ့နော်တော့ကဒီဘက်ကလူတွေပြောလို့ရှိရင်တော့အောင်မြင်စွာစုခွန်နိုင်နေတယ်။အဲစုခွန်နိုင်နေတယ်။ဟိုဘက်ကလူတွေပြောတဲ့ခါကျတော့အောင်မြင်စွာသိမ့်ပိုင်နိုင်နေတယ်။ဒါဆိုရင်ဂျားတဲ့ကပြည်သူတွေကပါဖြစ်လေ။ပြည်သူတွေကတော့မြင်စာပင်ဖြစ်တယ်။ဆိုတော့ခလာယာနှစ်ခွန်ကတည်းကနေပတ်သက်ပြီးမျိုးစုံအောင်ကြားရပါတယ်။ဆိုတော့ဟိုဘက်ရဲ့ဘက်ကတော့တည့်ရတိုင်းပဲဂျန်ဖက်အားပြီးတော့အောင်ပွဲခံနေကြတာပေါ့နော်။ဆိုတော့အဲဘနလဘနလဆိုများတယ်။ဘနရလအောင်ပွဲခံနိုင်မလဲ။ဘနပတ်လောက်ပျော်နိုင်ရွှင်နိုင်မလဲ။အောင်ပွဲခံနိုင်မလဲ။ဆိုတာစောင့်ကြည့်ကြသေးတာပေါ့နော်။ဆိုတော့ကျမအမြင်ရပြောရမယ်ဆိုလို့ရှိရင်ဟိုအရင်နဲ့ကျမပြောဘူးရဲ့တိုင်းရင်းသားနေမိတွေမှာတိုင်းရင်းသားနေမိတွေမှာတိုင်းရင်းသားမျိုးစုံရှိတယ်လက်နက်ကိုင်မျိုးစုံရှိတယ်ဥပမာရှမ်းပြည်နယ်ဆိုပေမဲ့ရှမ်းပြည်နယ်ထဲမှာပို့ကုန်ပါအုပ်ချုပ်ခွင့်ရရှိတယ်ဝါကုန်ပါအုပ်ချုပ်ခွင့်ရရှိတယ်ကချင်လက်နက်ကိုင်ဖွဲ့ရှိတယ်ရှမ်းချင်းချင်းမှာပါ RCS အဆက်စီဆိုပြီးချမ်းချင်းချင်းပြန်ပြီးတော့ဖြစ်နေကြတာတွေရှိတယ်ကိုကလက်နက်ကိုင်ဖွဲ့တွေရှိတယ်တောင်းလက်နက်ကိုင်ဖွဲ့တွေရှိတယ်ဆိုတော့ရှမ်းပြည်နယ်တပြည်နယ်ထဲမှာပဲလက်နက်ကိုင်ဖွဲ့တွေများများစွာရှိတယ်လူမျိုးစုတွေများစွာရှိတယ်ဆိုတော့အဲ့ဒီရှမ်းပြည်နယ်ထဲကနေပြောင်သူ့တပ်မတော်တွေထောက်ခေါ်သွားခဲ့မယ်ဆိုလို့ရှိရင်ဒီရှမ်းကိုဖရဲပြည်တော်စုဖရဲတခုတည်ဆောက်မယ်ဆိုရင်ကြံခဲ့တဲ့လက်နက်ကိုင်ဖွဲ့တွေကဘယ်လိုမျိုးအနေမျိုးလူပဲဖြစ်မလဲ။ဘယ်လိုဖြစ်ပြီးကြံငဲ့မလဲဆိုပြီးကျမနှစ်လောက်20နှစ်လောက်တည်းကမိခွန်းနေတာရှောက်ထုတ်ခဲ့ဘူးလေ။ဆိုတော့အဲ့ဒီအဖြစ်ကိုမြောက်ရီမှာမြင်ရမယ်။မြောက်ရီမှာအခုလက်ရှိအဲပြည်တော်တက်မတော်ကနေပြီးတော့မြောက်ရီနေတဲ့ကနေပြီးတော့နော်အထီးကိုင်းမရှိတာရှုံးပြီးဆော့ထုတ်ခွာခဲ့ပဲဆော့ခွာခဲ့ပဲဆိုရင်အဲ့ဒီမြောက်ရီမျိုးကိုဘယ်လိုဖြစ်ပြီးကြံငဲ့မလဲ။တိတ်တာတော်တော်ခုကမြောက်ရီမှာကရင်ကရင်ရှင်းပြန်ပြီးလို့မယ်။နော်ကရင်ယူသဘုံနဲ့ကရင် DKB နဲ့တခင်ကရင် BC နဲ့နော်သူတို့အဲကေလလေးနဲ့သူတို့ကရင်ချင်းချင်းဘလို့နည်းမြေလူကြမလဲဒီမျိုးကိုရောက်ဖို့ဘလို့ချင်းချင်းနည်းမြေလူပြီးတော့ဘလို့ဖြစ်ပြီးကြံခဲ့မလဲဆိုတာကစိတ်ဝင်စားကြပဲအမှန်ကယ်ဆိုလို့ရှိရင်တော့နော်ဟိုကျွဲနှကောင်ခတ်တဲ့ကြားထဲမှာမြေစားပြင်လုံမနေပဲအဲကျွဲနှကောင်ဘသူတင်မလဲဘသူရှင်မလဲဆိုပြီးခက်ခါလိုက်တဲ့သဘောကပို့ပြီးကြိုက်တယ်အမှန်ကယ်ပြောရင်ပြီးခဲ့တဲ့နှောင်းနဲ့ဆက်လင်းတော့လည်းကျွန်မတော့ရှောက်ပြောခဲ့ပူတယ်မေးဖို့ထုတ်ခဲ့ပူတယ်အခုဆိုတော့အဲ့လိုသဘောမျိုးဖြစ်နေတယ်လို့ထင်တာပဲဘလို့သဘောတရားရလဲဆိုတော့ဘလို့ဘီဝါရီဘလို့မဟာဘီဝါရီအကမဟာဘီဝါရီနဲ့ဘလို့ချလဲတော့ကျွန်မတို့မသိဘူးပေါ့လေနော်ကျွန်မတို့အမြင်ကတော့ဒီပြည်တော်မှုမြောက်ရီကနေပြည်တော်မှုတက်မတော်ကြီးထွက်ခွာသွားတဲ့အခါကျရင်ဘလို့ဖြစ်ပြီးကြံခဲ့မလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းတယ်အဲတော့ဂျားတဲ့ကတော့ဟိုတစ်ဖက်ကပြောရင်တော့အောင်မြင်စွာဆုတ်ခွာတယ်တစ်ဖက်ကပြောရင်တော့အောင်မြင်စွာသိမ့်ပိုက်တယ်ဂျားတဲ့ကပြည်သူတွေကတော့ကြီးလန်ဆန်သားနဲ့စပြီးတော့ပြေးရလာရစပေးရှောင်နေရပြီဖြစ်တယ်ပေါ့ဆိုတော့ပျော်နေတဲ့လူတွေလည်းဘယ်နည်းပျော်တိုင်းကြမလဲဆိုတာစောင့်ကြည့်ရသေးတယ်